ားလုံးမမြင်တော့ပါကျွန်တော်ခုပြောပြနေတာတွေကတော့ကျွန်တော်တို့ကာဂူကထုတ်တဲ့ဟိုအားလဲကြာကြာလေးပေါ့နော်သူကကျွန်တော်တို့နှစားလာတယ်အိမ်သုံးတွဲရဲ့ကားမှာတစ်ခုတွဲရဲ့နှစားလာပေါ့နော်ဒီကောင်းလေးကတော့ကျွန်တော်တို့အိမ်မှာသုံးခုတွဲပေါ့နော်သူ့ထဲမှာကျွန်တော်ပါပါလဲဆိုတော့ဒါဟိုအားလဲကြာကြာပါတယ်အထိုင်ထုတ်ကိုသူကအနောက်မှာထဲပဲထိပ်ပါတယ်ပေါ့နော်သူ့ပါဝါတော့ကျွန်တော်တို့5V USB နေတာပေါ့နော်လူကကျွန်တော်တို့ဟောကကျတော့10ဝက်ရှိမယ်ဖက်ချာခြင်းရတော့နော်ဟောလက်ချာချာစပုပ်ပြီးတဲ့ဖုံးအားလုံးတော့အသုံးပြုနိုင်ပါတယ်သူ့ထဲမှာကကျွန်တော်တို့ဒီမှာအာသွင်းကြိုးပါမယ်ဒါကတော့မကနဲ့ပါနော်တန်လိုက်ပြီပေါ့ဒီကောင်ကတော့ဖုံးမှာဖုံးတော့မှာတစ်ပတိနဲ့ကပ်လို့ရမှာပေါ့နော်ဒါလေးကတော့ကားမှာတက်ဖို့တော့နော်ဒီကအနောက်ကအထိုင်တော့ပုံစံပြောင်းပါမယ်ကားအဲကွန်ပေါက်မှာနှက်ပြီးတက်လို့ရတယ်ဒီကောင်ကကျတော့ rotate လှည့်လို့ရတော့ဖုန်း stand သဘောမျိုးနဲ့တုံးလို့ရတယ်ဒါနောက်က rubber ပေါ့နော်ကျွန်တော်တို့ကားအဲကွန်ပေါက်မှာနှက်ဖို့တော့ဒီအထိုင်နှစ်မျိုးလာမျိုးနှစ်မျိုးပေါ့နော်ဒီထဲမှာကျွန်တော်တို့အားသူးသူးပါမယ်အခုကျွန်တော်ဒီကောင်လေးကိုကျွန်တော်ဆန်းပြပါမယ်ဒီလေးမှာနောက်မှာမကနေတန်းလိုက်ပါလိမ့်မယ ဒီကဒီမှာ indicator ကနောက်မှာ off မှာပါတယ်အားဝင်ပြီဆိုရင်သူက off က indicator ကအပြာလေးပြောင်းပါမယ်ဘုံမတုံးတဲ့ချိန်ဆိုလို့ရှိရင်ဒီနီဂီတာလေးကအနီလေးဖြစ်နေပါတော့နော်အခုဒီကောင်တင်လိုက်မယ်အားဝင်စင်အောက်ကအနီဂီတာလေးကအယောင်ပြောင်းသွားတယ်အပြာလေးဖြစ်သွားတယ်ပေါ့နော်ဒါတော့ကျွန်တော်တို့အိမ်မှာတုံးတဲ့ဝါလက်ချာချာလေးပေါ့နော်အိမ်တုံးတော့ဝါလက်ချာချာလေးပါသူကနောက်မှာ double date လေးပါတယ်ခုထိုင်လေးနဲ့ထားပြီးတော့တထားခြင်းနဲ့ double date လေးခွာပြီးတော့ကတ်လိုက်လို့ရတယ်ပေါ့နော်ဒီကောင်လေးကကြတော့ကျွန်တော်တို့ကားအတွက်ပေါ့နော်သူကကားမှာအဲကွန်ပေါက်မှာညက်ပြီးတော့တုံးလို့ရတယ်ရိုတိတ်လဲလို့ရတယ်ဒီကောင်လေးကကြတော့လဲလဲလို့ရတယ်ပေါ့နော်ဒူလေးအောက်မှာအင်ဒီကေတာပါတယ်အနီးနဲ့ပြားလေးပါမယ်ပေါ့နော်ဒါအခုနီးနေတဲ့ချိန်ဆိုလို့ရှိရင်တော့ဒါမသွင်းတာဘူးပေါ့နော်အသွင်းမယ်ဆိုလို့ရှိရင်ပြားပါမယ်ကောင်လေးအမီးလေးပြားပါမယ်ပေါ့နော်ဒါအရင်သုံးတော့ပါကောင်းလေးကိုမှားနေဆိုရင်တော့ကျွန်တော် description မှာထည့်ပေးထားတဲ့ဖုန်းနံပါတ်တွေကိုဆက်သွယ်ပြီးတော့မှားပြီးလို့ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်